မင်္ဂလာပါကလေးတို့ရေနော်ဒီနေ့စောစီစီနော်ဂျပန်မှာရောက်နေတဲ့ဦးကြီးကနော်ဖုန်းဆက်ပြီးအလုပ်ပေးလို့ပါဝမ်းသာစရာသတင်းလေးပေါ့နော်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီအကျွေးစနစ်မဟုတ်တဲ့လုံးဝအခမဲ့ training စနစ်ပါနော်ဆရာမတို့ကျောင်းကကလေးတွေအများကြီး interview အောင်ပြီအဲ့နဲ့ဆိုနေစေအောင်မှာလှုပ်နေသူအများကြီးရှိတယ်เนาะအခုကခေါ်မှာမိန်းကလေးတီးတက်မှာเนาะအဲ့ဒါလေးကိုမပြောခင်ထုံးစံအတိုင်းပဲတလာပိုင်းတန်ခွဲလေးတွေကြီးညာပေးမယ်เนาะတလာပိုင်းတန်ခွဲထဲမှာအခုဒီလ29ရက်နေ့မှာမကွေးမြို့မှာစားတောက်ကုန်ထုတ်ဖွင့်ပါမယ်ဖုန်းနံပါတ်ကကြတော့2546335ပါတောင်ဥက္ကလာမှာဆိုလို့ရှိရင်တလာပိုင်း9ရက်နေ့မှာအန်ဖိုးဖွင့်ပြီးတော့တလာပိုင်း12ရက်နေ့မှာဆိုရင်အန်4ရှိမယ်အန်5ရှိမယ်အန်3ရှိမယ်ပြီးရင်စားတောက်ကုန်ထုတ်ရှိမယ်စားတောက်ဆိုင်လည်းရှိပါမယ်နောက်တစ်ခါတလာပိုင်း19ရက်နေ့မှာစားတောက်ကုန်နဲ့အန်3ရှိမယ်เนาะတောက်ကလာရဲ့ဖုန်းနံပါတ်တွေကတော့4006919နဲ့44392228တွေပါနောက်တစ်ခုကကြတော့ဒီမန္တလေးမြို့မှာကကြတော့ဒီတလာပိုင်းစနေနေ့မှာအန်ဖိုင်ရဲ့စားတောက်ကုန်ရဲ့ဖွင့်ပါမယ်မန္တလေးဖုန်းနံပါတ်ကကြတော့3999133918ပါတမိုင်းလန်းစုံနဲ့လဲတန်းတို့နီးတဲ့တော့ဒီလိုင်တန်းခွဲကကြတော့အန်ဖိုက်က19ရက်တလာပိုင်းမှာဖွင့်ပါမယ်အဲ့ဒီရဲ့ဖုန်းနံပါတ်ကကြတော့08393519ပါเนาะအခုခေါ်တဲ့training အခမဲ့เนาะစနစ်က Panasonic စက်အောင်မှာလောက်ရမှာပါသူကမိန်းကလေးတိတက်မှာအရက်ကတ်တက်ထားပါတယ်အရက်က153စင်တီမီတာရှိရမယ်ပေါ့เนาะပြီးရင်ကိုလေးချိန်ကတော့40 kg ပေါ့เนาะပြီး GMBT ဒါမှမဟုတ်နတ်တက်ပဲဖြစ်ဖြစ်GFP A2 ပဲဖြစ်ဖြစ်အောင်ထားသူဖြစ်ရပါမယ်เนาะအောင်ထားသူဖြစ်တယ်ဆိုလို့ရှိရင်ဆရာမတို့ရုံဖုံးကိုစီးပေးပါเนาะအယောင်90ပြည့်ပြီဆိုတာနဲ့စီးပိတ်မှာပါဘယ်နံပါတ်ကိုပေးရမလဲဆိုရင်ခွန်ကို9235696ရဲ့ခွန်96ကို333လုံး16ရဲ့အဲ့ဖိုင်ပါနှလုံးထဲဒါလင်းစီးရင်ပေးဖို့မြတ်တာရက်ခံပါတယ်เนาะဒီ Facebook page မှာလည်းတွားပြီးမမေးပါနဲ့เนาะဝန်ထမ်းအင်အားအခက်ခဲရှိတော့လေအဲ့ page လည်းခုပြစ်ထားသလိုဖြစ်နေလို့ပါเนาะTikTok CP မိတာတဲ့အဲ့ဒီရဲ့ Viber မှာတွားမိပေးပါလို့မြတ်တာရက်ခံပါတယ်เนาะဒီစည်ရင်ကလေအယောင်90ပြည့်တာနဲ့ပိတ်မှာမလို့မြန်လေးစည်ရင်ပေးကြเนาะဖိုးအောင်ထားတဲ့တငယ်ချင်းလေးရှိရင်လည်းလက်တုပ်ပြီးပြောပေးပါအောင်เนาะဖုန်းနံပါတ်လေးထပ်ပြီးတော့ရိုက်ပြထားပါတယ်เนาะ